မင်္ဂလာနံနက်ခင်းပါရှင်မီဇီမာတက်ဗီအိုအစည်းအဝေးစတင်ပါပြီမီဇီမာတက်ဗီအိုအစည်းအဝေးတွေကိုဝါရှင်တန်မြို့တော်ကနေရိုက်ကူးတင်ဆက်ပေးနေရပါမဲခင်ပြောင်စုမှာကိုဗစ် -19 ရောဂါကူးစက်မှုအေးပိုချင်းတွေကြောင့်မီဇီမာတက်ဗီအိုရုပ်သံစီနယ်ကိုယာယီပုံစံပြောင်းပြောင်းထုတ်လွှင့်ပေးနေရဖြစ်ပါတယ်ရှင်ဒီနေ့အစည်းအဝေးတွေမှာတော့ကဘာတူလာခီးသွားခြင်းကနေဘယ်ကိုသွားကြရမလဲ နောက်ပြီးတော့ပုံမှန်တင်ဆက်ပေးနေကြတဲ့ဒီနေ့ကအင်္ဂလိပ်စာစီစဉ်တဲ့နော်ဒဇင်ရဲ့ vlog စီစဉ်လေးကိုလည်းယူစားရမှာဖြစ်ပါရဲ့ရှင်။အခုဉင်ဆုံးတော့ကဘာတလားခီးသွားစီစဉ်ကိုတင်ဆက်ပေးခြင်းမယ်ဒီတစ်ပတ်ရဲ့ကဘာတလားခီးသွားစီစဉ်မှာမက်ဆူးမြတ်မွန်ကဘယ်ကိုခေါ်သွားပေးမလဲဆိုတာကိုအတူတူကြည့်ကြအောင်ပါရှင်။ ကရီ ah so းယားဘာသာကိုးကဲကြတဲ့နိုင်ငံတွေမှာခရစ်စမတ်ပွဲတော်မတိုင်ခင်သတင်းလေးပတ်လောက်အလိုကစလို့မိအလှရိစင်ပွဲတော်ရီကျင်းပပြီးတော့ခရစ်စမတ်ပွဲတော်ကိုကြိုဆိုကြလေ့ရှိပါတယ်။ပုံမှန်ခရစ်စမတ်ပွဲတော်ရာသီချိန်ဆိုရင်မိအလှရိဈေးပွဲတော်ရီနဲ့ဆီကားနေလေးရှိတဲ့ဥရောပနိုင်ငံတွေမှာအခုတော့ Omicron Covid ကာယောဂါပိုးသစ်အတည်ရဲ့ထက်ရှိလာတဲ့အတွက်ပွဲတော်ရီကိုတည်ထားကျင်းပနေကြပါတယ်။ Germany, Austria စတဲ့ ဥရောပနိုင်ငံတချို့မှာဆိုရင် Christmas ဈေးပွဲတော်တွေကိုဖြန့်ပြီးမှပြန်ပြီးတော့ပိတ်လိုက်ကြပါတယ်အခုလို့ဥရောပတမ္မကနိုင်ငံတချို့မှာလူစုလူဝေးမဖြစ်အောင်ပြန်ပြီးတတိထားနေကြချင် Croatian နိုင်ငံ Zagreb မြို့တော်မှာတော့ Christmas ဈေးပွဲတော်ကို CC ကကကျင်းပနေပါဗယ်ဈေးပွဲတော်ကိုလာတဲ့ရိအနေနဲ့ COVID ကကွဲစီထိုးပြီးကြောင်းလက်မှတ်ပြဖို့တော့လိုပါတယ် COVID ကကွဲစီအ ਨੇ ဆုံးတစ်ချင်ထိုးထားပြည့်တဲ့ရိအနေနဲ့ဈေးပွဲတော်ဝင်ကွင်းလက်မှတ်ရပါတယ် အအနေဆုံးသတင်းသုံးပတ်အကြာကဆေးထိုးထားပြီးသူလည်းဖြစ်ဖို့လိုပါတယ်ဆေးထိုးထားပြီးသူတွေအနေနဲ့အခုလိုမျိုးလူစုလူဝေးနေရာတွေသွားဖို့အတွက်ယက်60စာကိုဗစ်ပါစကိုအစိုးရဆီမှရှင်းလို့ရပါတယ် PCR နဲ့ Antigen ဆေးစစ်မှုတွေလုပ်လို့ Negative အဖြေထွက်သူတွေအနေနဲ့လည်းရေໂດလက်မှတ်တွေရနိုင်ပါတယ်ကိုဗစ်ယောကပြောက်တာအအနေဆုံး10ယက်ကျော်ရှိပြီဆိုတဲ့အထောက်အထားလက်မှတ်ပြနိုင်သူတွေကိုလည်းကိုဗစ်ပါစထုတ်ပေးပါတယ် အခုလိုခွင့်ပြုချက်ပါမှပွဲတော်ဆင်နွှဲလို့ရမယ်လို့ Croatia အစိုးရကတတ်မှတ်ချက်ထုတ်ထားတာက Christmas ပွဲတော်ဆင်နွှဲမဲ့သူတွေကိုအတားအဆီးဖြစ်ပုံမရပါဘူး Christmas ပွဲတော်ကာလအခုလိုဈေးပွဲတော်တွေမှာလက်ဆောင်ပစ္စည်းတွေဝယ်ကြမိတ်ဆွေတွေ送တွေ့ကြတဲ့အစီအလာရှိတာမို့ဈေးပွဲတော်အကျင်းပါနိုင်တာကိုပဲမြို့သူမြို့သားတွေဝမ်းသာနေကြပါတယ် Zagreb မြို့တော်မှာ Christmas ရာသီကျင်းပတဲ့ဈေးပွဲတော်ဟာမြို့တော်ရဲ့အထင်ကြီးပွဲတော်တစ်ခုအဖြစ်မြို့ကန်တွေကသတ်မှတ်ထားကြတာဖြစ်ပါတယ်ဒီစိတ်ချပါစေ ဟုတ်ကဲ့စွန့်ရဲရင်းနှီးတွေ့တဲ့ဆိုင်တော့ပွဲကအရင်မဆီပြီမဲ့ကျွန်တော်ကတော့သဘောကျပါဗါးကောင်းလဲကောင်းပါတယ်ကိုဗစ်ကရောဂါကြောင့်အခက်အနှောင့်တွေအခုလိုပွဲတော်တွေကိုကြီးကြီးကျကျမကျင်းပနိုင်ကြတာတနည်းကျော်ရှိပြီးမှုတိတ်တော့အရှိန်မရသေးဘူးလို့သူတို့ကလည်းပြောပါတယ်အဲ well it certainly not as uh, as lively as it used to be but it's uh, it's kind of coming back you know အရင်လိုမဆီတော့တာကတော့သိကြပါဗါးမိမဲ့တပြည့်ပြည့်တော့စီကားလာမှာပါအခုလိုလူတွေအများကြီးကိုပြန်တွေ့ရတာတိတ်ကောင်းပါတယ် လတ်ဆတ်ပျစီအယောင်းဆိုင်တွေအစာတောက်အယောင်းဆိုင်တွေဒါမှမဟုတ်ဓာတ်ပုံအလှရိုက်ရှင်သူတွေအတွက်မိအလှတွေပါထွန်းထားတဲ့ဇာဂရက်မျိုးတော်ကခရစ်စမတ်ဈေးပွဲတော်ကလူရီရဲ့စိတ်ွှင်လန်းစေဖို့မရှိမဖြစ်အရေးကြီးတဲ့ပွဲတော်ဖြစ်တယ်လို့ပွဲအစီစဉ်သူတွေကဆိုပါတယ်လူတွေဆိုတာလူစုလူဝေးပွဲတွေကြိုက်တာမျိုးဆိုတော့အခုလိုစုံကြတွေ့ကြတဲ့ပွဲမျိုးကတိတ်အေးပါပါတယ် အမိုးကမရှိလဟာမြေမှာလှုပ်တဲ့အထွတ်ကိုဗစ်ကရောဂါကူးနိုင်ချေအများကြီးပုံနေပါတယ်။အာနာဘန်တွေထုတ်ပြန်ထားတဲ့ကိုဗစ်ဆိုင်ရာစီကံချက်တွေအားလုံးကိုစမတော်လိုက်နာဆောင်ရွက်ထားပါတယ်။ခရိုရှီးယားနိုင်ငံရဲ့စီကံသတ်မှတ်ချက်အရာအမိုးအကာအောက်ထမ်းမှမဟုတ်ရင်နှာခေါင်းစည်းတပ်ဆင်မလိုတာကြောင့်ဈေးပွဲတော်လာသူတွေနှာခေါင်းစည်းမတပ်ကြပါဘူး။လူချင်းခက်ခွက်ခွာနေရမဲ့စီကံချက်တွေကိုလည်းသိပြီလိုက်နာကြဖို့တော့မရပါဘူး။ စေပွဲရော်ကိုလာကြတဲ့ထောင်ထဲချတဲ့ဧည့်သည်တွေနဲ့မှခရေရှားနိုင်ငံတည်းမှာဟုတ်ပဲအိနီဂျင်းဥရောပနိုင်ငံတွေကဧည့်သည်တွေတော့ပါပါတယ်။တက်ဆမ် došla se odlično je vrlo lepo to da se ne što dolgođa ovde ja sam iz Slovenije tako da tamo je sve još ဂျမအခုမှရောက်တာပါအားလုံးကြည့်ရတာတော့အတော်လေးအဆင်ပြေပါရဲ့အခုလိုပွဲမျိုးလှုပ်နိုင်တာတကယ်ကိုကောင်းပါတယ်ဂျမက Slovenija ကပါ ကျမတို့စီမှာတော့အလုံးပိတ်ထားတာမို့ဘာမှသိပ်ပြီးတော့မရှိပါဘူး။ဒါကြောင့်အလုတ်အားရရဲ့မှာဇာကရက်ကိုလာပြီးတော့အပန်းဖြေရတာကိုသဘောကျပါတယ်။တတ်မှတ်ချက်တွေနဲ့ใกล้ကြီးရင်ရနိုင်တဲ့ covid pass နဲ့ပွဲတော်ဆင်နွှဲနိုင်တယ်လို့ခရီးချအစိုးရကခွင့်ပြုထားတာမို့ភីရင်းကသာမကပြည်ပကအေဒယ်ရီလည်းလာနိုင်နေကြတာဖြစ်ပါတယ်။အေဒယ်ရီကိုအ திக ထားဝင်းဝေချာရတဲ့ဟိုတယ်နဲ့ခီးတွားလုံငန်းစားတောက်ဆိုင်လုံငန်းလုပ်သူတွေကတော့ဒါကိုကြိုးဆိုကြပါတယ်။ ပါသာသ <t> ေချ <t> ာစပလိုဒ်ကဆာဝယ်ဆယ်ရင်ကလေတာနတ်မြတ်တဲ့ဘီလေးပုံပုံကလေရဲ့ဘီလိုဝေရံတဲ့အခုလိုခရစ်စမတ်ဒီပွဲရောပြန်ချင်းပနေတာကိုကျွန်တော်တို့လိုစိုင်းပိုင်ရှင်တွေကတော့တကယ်ဝမ်းသာပါလေကျွန်တော်တို့လို့ပေါ်ကံပတ်တော်ရောမြများကဒီနေ့ဈေးပွဲတော်ပြန်ချင်းပဖြစ်လိမ့်မယ်လို့တော့ထင်မထားကြပါဘူးအခုလိုပြန်ဖွင့်နိုင်တာတကယ်ဝမ်းသာစရာပါတခြားနိုင်ငံတချို့မှာဆိုရင်ဘာပွဲမှတော့မလုပ်နိုင်ပါဘူးဒါကြောင့်ကျွန်တော်တို့ကတော့ဝင်းဝေရအောင်စိုင်းပြန်ဖွင့်နိုင်တာကိုပဲဝမ်းသာလောက်ပါပြီမနေ့ကစိုင်းကိုပြန်များပိတ်မလားဆိုတာမျိုးလောလောဆယ်တော့ပူစရာမလိုပါဘူး ဆိုင်တွေပိတ်ရရင်တော့ဝင်ငွေလဲရတော့မှာမဟုတ်ပါဘူးဟိုတယ်ခီးင်းနဲ့စားတောက်ဆိုင်လုပ်ငန်းတွေရဲ့ဝင်ငွေကနိုင်ငံရဲ့ GDP ၄ပုံတပုံလောက်ကိုဝင်ငွေရှာပေးနေတာမို့ဒီလုပ်ငန်းတွေပြန်ပြီးဥမော့လာနိုင်မှုကဘာလက်ခီးတဲ့တွေကိုဆွဲဆောင်နေတာလည်းဖြစ်ပါတယ်ပြည်တွင်းကဧည့်သည်တွေသာမကပြည်ပကဧည့်သည်တွေကိုပါလာနိုင်အောင်လို့ COVID စီကံတတ်မှတ်ချက်တွေရှော့ပေါ့ထားတဲ့ Croatian နိုင်ငံ Zagreb မြို့တော်က Christmas ဈေးပွဲတော်မှာဆိုင်ငန်းအကြီးအကျယ်အတွက်ကို မျိုးတော်တာဝန်ရှိသူတွေကအရင်နှစ်တွေထက်သုံးပုံနှစ်ပုံလျှော့ပြီးတော့ဖြန့်ခွင့်ပြုထားပါတယ်။နောက်ပြီးဈေးပွဲတော်လာသူတွေအနေနဲ့ဈေးဆိုင်တွေရှိတဲ့နေရာတွေမှာပဲစုမနေအောင်လို့လေဟာပြင်နဲ့အမိုးအကာမရှိတဲ့နေရာတွေမှာမီးအလင်းနဲ့ဆွဲဆောင်မှုတွေကိုလည်းပို့ပြီးတော့လှထားပေးပါတယ်။ဥရောပတခြားနိုင်ငံတွေမှာ Omicron ပိုးသစ်ကြောင့် COVID စီကာသတ်မှတ်ချက်တွေပြန်ပြီးတင်းကျပ်နေတဲ့ချိန်မှာခရီးစျာနိုင်ငံက ကိုဖေးပတ်ရှိတဲ့လေနိုင်တဲ့ခရစ်စမတ်ဈေးပွဲတော်မှာတော့စီကားနေပါတယ်ရှင်ကျွန်မအစုံပြမှာပါ